ဒေါက်တာဖြိုးတီဟာရဲ့ပျော်ရွှင်ပါစေအပိုင်း14အခန်း6 27ရာစုရဲ့စိန်ခေါ်မှုများဒါစားလိုက်ရရင်ပျော်သွားတယ်ဘာမခဏပဲနောက်တစ်ခုစားချင်လာပြန်ရောဒါလေးဝယ်လိုက်ရရင်ဝတ်လိုက်ရရင်ပျော်သွားတယ်ခဏလေးနေရောနောက်တစ်ခုလိုချင်ဝတ်ချင်လာပြန်တယ်ဆိုတော့ပျော်ရွှင်မှုဆိုတာအလိုဆန္ဒပြည့်မှုအပေါ်မှာရှိတာမဟုတ်ဘူးအလိုဆန္ဒနေခြင်းအပေါ်မှာရှိတာဖြစ်ပါတယ်ဒီနေ့ခေတ်ကဆွဲဆောင်နေတာတွေတိတ်များလို့လိုအင်စန္ဒာတွေထိမ့်ချုပ်ရတာခံမှန်းသိပါတယ်။ဒါပေမဲ့အဲ့ဒါကပျော်ရွှင်ဖို့အတွက်တော့တိတ်အရေးကြီးတဲ့ဘဝနေထိုင်နည်းတစ်ခုပါ။27ရာစုရဲ့စိန်ခေါ်မှုများဒီနေ့ခေတ်27ရာစုဟာဘယ်ခေတ်ကနေမှမတူအောင်စိတ်ဖိစီးစရာတွေများပါတယ်။ဘသူကိုမေးလိုက်မေးလိုက်စိတ်ဖိစီးစရာစိတ်ညစ်စရာတွေရှိနေတယ်တကယ်တမ်းဆိုအဆအဆအရာရာအဆင်ပြေလာတဲ့ခက်ပါ။သွားစရာ၊လဲစရာ၊စားစရာ၊တောက်စရာပေါ်တယ်။ကျမ်းမာရေးစောင့်ရှောက်မှုတွေအဆင်မြင့်လာတယ်။အရာရာလွယ်ကူလာတယ်။မိသားစု၊မိတ်ဆွေတငယ်ချင်းဘလောက်ပဲအနေဝေးပါစေ။လူမှုကွန်ရက်ကတစ်ဆင့်ဆက်သွယ်လို့ရလာတယ်။အိမ်ထဲမှာနေရင်းနဲ့ကိုအလုပ်တွေလုပ်ဝင်ငွေတွေရှာလို့ရလာတယ်။ဒါပေမဲ့လည်းပျော်မနေကြဘူး။ဘာလို့လဲစဉ်းစားကြည့်ဖို့ကောင်းတယ်။ကျွန်တော်တဦးတဲ့အမြင်အရအဓိကအချက်၄ချက်ကိုတွေ့ရပါတယ်။၁အပြိုင်အဆိုင်များလာခြင်း၂ရုပ်ဝတ္ထုများရဲ့ဆွဲဆောင်မှုပိုအားကောင်းလာခြင်း၃ဆိုရှယ်မီဒီယာ၄မရေရာမသေးကြတဲ့အနာဂတ်ဆိုပြီးဒီနေ့ခေတ်ရဲ့စိန်ခေါ်မှု၄ခုရှိနေပါတယ်။အပြိုင်အဆိုင်များလာတော့အမြဲကြိုးစားရုန်းကန်နေရတယ်။ရက်နေလို့မရတော့ဘူး။ကိုကိုကိုအချိန်ပေးဖို့ပြက်ကွက်လာတယ်။လူတွေကလည်းအောင်မြင်ရင်ပြီးရောပိုက်ဆံရရင်ပြီးရောနာမည်ကြီးရင်ပြီးရောဘာပဲလှုပ်ရလှုပ်ရဆိုတာမျိုးတွေဖြစ်လာတယ်။ပြောရရင်ခစ်ပြက်လာတယ်ပေါ့။လိုချင်စရာတွေများတော့လိုအင်စန္ဒတွေလည်းများလာတယ်။အတော်မှအလိုပြည့်တယ်ဆိုတာမရှိတော့ဘူး။လူမှုကွန်ရက်ကလည်းအစပိုင်းတော့အကျိုးပြုတယ်ထင်ရပေမဲ့နောက်ပိုင်းကျသူ့ရဲ့ဆိုးကျိုးတွေလည်းရှိလာတယ်။ဥပမာဒီလိုမျိုးအဆက်အသွယ်ရှိနေတော့လူတွေကတော်ယုံတန်ယုံအပြင်းမှမတွေ့ပြကြတော့ဘူး။တွေ့ရင်လည်းဖုံးပွရင်းနဲ့ပဲတွေ့ကြတော့တယ်။နောက်ပြီးဒါကိုသုံးရင်ဘသူကတော့ဘာဖြစ်နေပြီဘာဝယ်လိုက်ပြီဘလို့အောင်မြင်နေပြီဆိုတာတွေကိုမြင်ရတော့ကိုနဲ့နှိုင်းရှင်ပြီးကိုဘဝကိုအားမရတာတွေဖြစ်လာတယ်အနာဂတ်ကလည်းရေရသေးချာမှုမရှိဘူးလူအချင်းချင်းပြန်ရယုံတင်မဟုတ်တော့ပဲဤပညာတွေစိုက်ရုပ်တွေကလူတွေရဲ့အလုပ်အကံကိုအစာထိုးဝင်လောက်လာကြတော့မယ်ဆိုတာမျိုးတွေလည်းပြောလာပြီကမ္ဘာရှေ့ဘက်ချမ်းကပြဿနာလေးတစ်ခုကလည်းကမ္ဘာနောက်ဖက်ချမ်းထိအချိန်မရွေးရောက်လာနိုင်တဲ့ခေတ်ကြီးဖြစ်နေတယ်တဘာဝပတ်ဝန်းကျင်ကလည်းအကြီးအကျယ်ထိခိုက်ပျက်စီးနေပြီ။ဒီတန်တွေကိုလည်းမကြခင်နှစ်တွေမှာအကြီးအကျယ်ခံရတော့မယ်။ခုတောင်အတော်လေးကြုံနေရပြီ။ဒီအတွက်27ရာစုမှာကျန်းမာပျော်ရွှင်စွာနေထိုင်ဖို့ဟာတိတ်လည်းခက်ခဲလာသလိုအင်မတန်လည်းအရေးကြီးလာတယ်။ဒီအတွက်ခုပြောတာလေးတွေကိုအကုန်မဟုတ်တော့နည်းနည်းလောက်ဖြစ်ဖြစ်စူးစမ်းပြီးလုပ်ကြည့်စေချင်တယ်။27ရာစုမှာရှိထားတဲ့လူနေမှုပုံစံနံပါတ်၁ base မတူပဲပါဝါတွေကိုမနှိုင်းရှင်ပါနဲ့နံပါတ်၂ကိုပါကိုတန်ဖိုးထားလဲကိုသိပါနံပါတ်၃ social media ကိုသတိထားသုံးပါနံပါတ်၄ခိုင်မာတဲ့ဆက်ဆံရေးကိုတည်ဆောက်ပါနံပါတ်၅ရောင်းရဲတက်တဲ့စိတ်နံပါတ်၆တကိုယ်ကောင်းမဆန်ခြင်းနံပါတ်၇အကောင်းမြင်စိတ်နဲ့ဖြတ်သန်းပါနံပါတ်၈ကိုကိုကိုအချိန်ပေးပါတစ်ချက်ချင်းစီရှင်းပြပါမယ်။နံပါတ်၁ base မတူပဲပါဝါတွေကိုမနှိုင်းရှင်ပါနဲ့။လူဆိုတာကိုယ့်ဘဝနဲ့ကိုယ်ပါ။ကံတရားချင်းလည်းမတူသလိုပံ့ပိုးမှုချင်းလည်းမတူပါဘူး။စထွက်မှတ်မတူတဲ့အတွက်အချိန်ကာလတစ်ခုအတွင်းမှာရောက်ခဲ့တဲ့ခရီးချင်းလည်းမတူနိုင်ပါဘူး။ဒီတော့ကိုယ့်ဘဝကိုယ်သိပါ။ရောက်တဲ့နေရာမှာตายာနေဖို့မဟုတ်ပါဘူး။ကိုယ့်ပြေးလမ်းနဲ့ကိုယ်ဖြောင့်ဖြောင့်တန်းတန်းပြေးနိုင်ဖို့ပြောတာပါ။လူဆိုတာကနှိုင်းရှင်တက်တဲ့သဘောရှိပါတယ်။သူ့တေသနာလှုပ်ထားတာလေးလေးဖတ်ဖူးတယ်။လူတယောက်ကိုဒေါ်လာ2000ပေးမယ်။မင်းရဲ့အပေါင်းအသင်းတွေကို1000ပဲပေးမယ်။ပျော်လားဆိုပျော်တယ်။ဟုတ်ပြီ။မင်းကိုဒေါ်လာ4000ပေးမယ်။ငကိုထက်နှစ်ဆများသွားတယ်။မင်းတငယ်ချင်းတွေကိုတော့5000ပေးမယ်ဆိုတော့သူမချေနှက်တော့ဘူး။တကယ်ဆိုကိုတောင်4000ရအောင်မယ်။ဒါပေမဲ့မပျော်တော့ဘူး။ဘာလို့ဆိုတော့သူများက5000ရသွားလို့။ပြောချင်တာကကျွန်တော်တို့ဒီသူများနဲ့နှိုင်းနေသူများထက်တာနေတာကိုသဘောကျတယ်လူတဘာဝလူတော်ဆိုရမယ်
ဘလို့ပဲဖြစ်ဖြစ်တတ်နိုင်တယ်လို့ထိမှသူများတွေဘာဖြစ်နေပြီဆိုတာထက်စာရင်ကိုကိုကိုသာပို့ပြီးအာယုံဆိုင်တာပိုကောင်းပါတယ်နံပါတ်1ကိုပါကိုတံပိုးထားလဲကိုသိပါအပြိုင်အဆိုင်များလာခြင်းရဲ့နောက်ဆက်တွဲဆိုးကျိုးအနေနဲ့လူတွေမှာကျင့်ဝတ်သိက္ခာစောင့်ထိန်မှုတွေအားနည်းလာတယ်နာမည်ကြီးဖို့ဘာပဲလုပ်ရလုပ်ရဖြစ်လာတယ်လူတွေကဝိုင်းဝေပန်နေရင်တောင်ပြင်ရကောင်းမှမသိပဲသူ့ကိုမနာလိုလို့ဝေပန်တာအပင်မြင့်လို့လေတိုက်ခံရတာဆိုပြီးထင်လာကြတယ်ဒါတွေကတော့ထားလိုက်ပါမှန်တယ်မှားတယ်မပြောလို့ဘူးလူဆိုတာကကိုယ်တန်ဖိုးထားမှုနဲ့ကိုယ်ပဲကိုသူတို့ကလည်းဘသူပါပြောပြောဆက်လုံနေကြမှာပဲပျော်လဲပျော်နေကြမှာပဲဒီနေရာမှာစကလုံးလေးတစ်လုံးကိုတော့မိတ်ဆက်ခြင်းနဲ့အင်တာနက်ကွန်ဖလစ်တဲ့ကိုတွင်ပရိပခလို့ဘာသာပြန်ရမယ်ထင်ပါတယ်ဘာလဲဆိုတော့လှုပ်တင်တာနဲ့မလှုပ်တင်တာကြားဝေကွဲရခတ်နေတာမျိုးပေါ့ဥပမာကိုက၄၅နှစ်လောက်အချိန်ပေးပြီးစာအုပ်တအုပ်ရေးထားတယ်။အဲ့ဒီစာအုပ်ကထွက်လာတော့ဝယ်ဖမ်းမဲ့သူမရှိဘူး။နောက်တစ်ယောက်ကတော့ခက်အခေါ်တရားဘိုးသုံးပုဒ်စာတွေရေးလိုက်တယ်။အဲ့ဒီစာအုပ်ကြလူတွေကအလူအယက်ဝယ်နေကြတယ်ဆိုပါတော့ဒီစာကြီးဆရာပါဆက်လုံးမလဲ။ကိုကအမှုပညာတစ်ခုတည်းကိုပဲဒီဇိုင်းမတ်မတ်ကြိုးစားတယ်။တစ်ဖက်ကကြအဖို့အချွတ်တွေဝက်ပြပြီးနာမည်ကြီးအောင်လုပ်တယ်။လူပိုတိလာတော့သူ့ကိုရုပ်ရှင်တွေထဲထည့်ရိုက်ကြတယ်။ဒီအခါပထမမင်းသမီးကပါဆက်လုံးပါလေကိုကရိုးရိုးသားသားစီးပွားရှာတယ်ကိုမိတ်ဆွေကဆိုင်ရာပန်ရာတွေနဲ့လုတ်ကွက်တွေရပြီးချမ်းသာသွားမယ်ဒါမှမဟုတ်လေအခွန်တွေရှောင်မယ်ကဲဒါဆိုကိုပါဆက်လုံးမလဲမင်းတို့လိုလုံမလားဆိုလဲမလုံနိုင်ဘူးဒါပေမဲ့တို့အစဉ်ပြေအောင်မြင်နေတာမြင်တော့လေကိုကိုကိုအားမရဘူးလိုက်လို့ရကောင်းမလားဆိုတဲ့အတွေးတွေဝင်လာတယ်မအောင်မြင်မဲ့အဆုံးသက်သွားရမှလဲကြောက်တယ်ဒီတော့မပြောရဘူးလိုင်းလုံးမိလိုက်ပြန်ရင်လဲပိုဆိုးသွားတယ်။နောင်ထတွေရနေရရော။ဒီအတွက်ခုခက်မှာပျော်ရွှင်ဖို့ဆိုရင်မိုးခါးရေလိုက်တော့တက်အောင်ကြိုးစားရမှာမဟုတ်ဘူး။ကို့ဘဝမှာဘာကိုတန်ဖိုးထားတာလဲရှင်းရှင်းလင်းလင်းသိဖို့နဲ့အဲ့ဒီအတိုင်းခိုင်ခိုင်မာမာနေနိုင်ဖို့ကို့ကိုကိုဂုံယူတတ်ဖို့ဖြစ်ပါတယ်။နံပါတ်3ဆိုရှယ်မီဒီယာကိုသတိထားသုံးပါ။ဒီနေ့ခေတ်ကျွန်တော်တို့တွေရဲ့လူနေမှုဘဝမှာဆိုရှယ်မီဒီယာဟာအင်မတန်မှကိုအရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်နေပါတယ်။နေ့စဉ်နဲ့အမျှအသုံးပြုနေတယ်။ဒီအပေါ်ကနေသတင်းအချက်အလက်တွေရယူတယ်။အကျွေးအမြင်တွေဖလှယ်တယ်။ဖျော်ဖြေဖို့အတွက်လည်းသုံးကြတယ်။စီးပွားရေးအတွက်လည်းသုံးကြတယ်။လွန်ခဲ့တဲ့10နှစ်လောက်ကတော့ဆိုရှယ်မီဒီယာနဲ့ပတ်သက်ရင်အကောင်းတွေကြီးပြောကြတာများတယ်။ပေါ်လာလဲမကြသေးတော့အထူးသဆန့်ဖြစ်နေကြတာကိုခုလိုအသုံးပြုမှုတွေများလာအသုံးပြုတာတွေကြာလာတဲ့နောက်မှာတော့ဒီဆိုရှယ်မီဒီယာရဲ့စိုးကျိုးတက်ရောက်မှုတွေကိုလည်းမြင်လာကြတယ်။ဆွေးနွေးလာကြတယ်။သတိထားဖို့ပြောလာကြတယ်။မတုံးဘဲနေနိုင်ရင်တော့အကောင်းဆုံးပါပဲ။အဲ့လိုမတုံးဘဲနေလိုက်တဲ့အချိန်တွေအတွင်းမှာပျော်ရွှင်မှုဘလို့တက်လာတယ်ဆိုတဲ့အကြောင်းတွေအများကြီးပဲပြောထားကြတာရှိပါတယ်။သို့တော်လည်းလူအများစုအတွက်တော့မလွယ်ဘူးပေါ့။ဘလို့ပဲဖြစ်ဖြစ်သတိထားသုံးထားတော့အကောင်းဆုံးပါပဲ။ဒီအတွက်ဆိုရှယ်မီဒီယာရဲ့စိုးကျိုးတွေကိုဖတ်ကြည့်စေချင်ပါတယ်။ဆိုရှယ်မီဒီယာရဲ့ဆိုချိုးခုနှစ်ချက်တစ်သတင်းအချက်အလက်များလွန်းခြင်း information overload လို့ခေါ်ပါတယ်သတင်းစာတစ်စောင်မဂ္ဂဇင်းတစ်အုပ်ဟာအကန့်အသတ်ရှိပါတယ်စာမျက်နှာရှိသလောက်ပဲသတင်းအချက်အလက်ပေးလို့ရတယ်ဒါပေမဲ့ဆိုရှယ်မီဒီယာကတော့ကိုယူခြင်းရင်ယူခြင်းသလောက်ယူနိုင်ရင်ယူနိုင်သလောက်သတင်းအချက်အလက်တွေအကန့်အသတ်မဲ့ရှိနေတယ်ဒါကြောင့်အရင်ခေတ်ကလူတွေအတွက်စိန်ခေါ်မှုကသတင်းအချက်အလက်ရှားပါခြင်းဖြစ်တယ်ဆိုရင်ဒီခေတ်လူတွေအတွက်ပြဿနာကသတင်းအချက်အလက်များလွန်းခြင်းဖြစ်လာတယ်။သတင်းအချက်အလက်ရှားတော့မရမကလိုက်ရှာရတယ်။ခုခေတ်ကြများလွန်းပြီးစိတ်ချယုံကြည်ရမှုနည်းလာတဲ့အခါမှန်ကန်တဲ့သတင်းအချက်အလက်တွေကိုရွေးချယ်တတ်ဖို့ကတိတ်လိုလာတယ်။ Newsweek မှာပေါ်လာသမျှအကုန်လိုက်ဖတ်နေလို့တော့မဖြစ်ဘူး။မြောက်များစွာသောသတင်းတွေကြားထဲမှာနှစ်မျောရင်အချိန်တွေကုန်မယ်။အရေးမပါတာတွေနဲ့အုံနောက်တွေပြည့်ကျက်နေမယ်။ဒါကြောင့်ဘယ်လိုအကောင့်တွေpage တွေကိုကြည့်မယ်အချိန်ဘလောက်ပဲသုံးမယ်ဆိုတာမျိုးတွေကန့်သက်ထားမှရတော့မယ်နှစ်ဝါသားဖြန့်လွယ်ခြင်းကျွန်တော်တို့နိုင်ငံဟာပညာရေးစနစ်ဖြည့်ဆည်းခံခဲ့ရတဲ့နိုင်ငံဖြစ်တယ်ရလက်အနေနဲ့တော်တော်များများဟာ critical thinking လို့ခေါ်တဲ့ကြောင်းကျိုးဆင်ခြင်နိုင်စွမ်းအားနည်းတယ်ဘွဲ့တော့ရခြင်းရနိုင်မယ်နော်ဘွဲ့နဲ့ပညာနဲ့ဟာအခါခတ်သိမ်းမှဆက်ဆက်မနေဘူးနောက်ပြီးအများစုဟာ digital illiterate ဖြစ်တယ်ဆိုလိုတာကနည်းပညာကလည်းမကျွမ်းကျင်ဘူးဒီအပေါ်မှာသတင်းတုသတင်းမှားတွေရည်ရွယ်ချက်နဲ့တမင်ဖြန့်တဲ့သတင်းတွေရှိနေတယ်ဆိုတာသဘောမပေါက်ဘူ
မြင်သမျှကိုအကုန်ယုံတယ်တကယ်လို့ထင်တယ်အဲ့လိုအခြေအနေမျိုးမှာဆိုရှယ်မီဒီယာနဲ့ပေးတွေးလိုက်တဲ့အခါအယူအဆတစ်ခုအကြောင်းအရာတစ်ခုကိုဝါထားဖြန့်ကျင်သူတွေလူတဦးတယောက်အသင်းအဖွဲ့တစ်ခုခုကိုပုံဖြတ်တိုက်ခိုက်ခြင်းသူတွေအထွက်ကတိတ်လွယ်သွားတယ်။တရက်မှတစ်ခုဟာပြန့်တော့တာလွယ်တာ။ကာယကံရှင်ကမဟုတ်ကြောင်းပြန့်ဖြေရှင်းတဲ့ post ကြောင့်ဒါလောက်လူသိတာမဟုတ်ဘူး။ဒါကြောင့်ကိုမှန်ရင်ဘသူမှဂရုစိုက်စရာမလိုဘူးတို့ကိုကောင်းရင်ခေါင်းမရွေ့ဘူးတို့ဆိုတာတွေက social media ခေတ်အထူးသဖြင့်စဉ်းစားဆင်ခြင်နိုင်စွမ်းအားနည်းပြီးမြင်မြင်သမျှကိုသဘောကျတဲ့လူပြောပြောသမျှအဟုတ်ထင်တဲ့လူတွေအများစုရှိနေတဲ့ခေတ်မှာအိမ်မမှန်ကျင်တော့ဘူးကိုကောင်းလဲခေါင်းရွေသွားနိုင်တဲ့ခင်မျိုးဖြစ်နေပါပြီ3အပေါ်ရန်ဆန်တဲ့ရင်းနှီးမှုတွေ Facebook မှာတငယ်ချင်းဗန်နေရောက်ရှိတယ်လဲဆိုအယောက် 9,000 ရှိတယ်ဒါပေမဲ့အပြင်မှာကိုနေထိုင်မကောင်းလို့သတင်းလာမေးမဲ့သူစောင့်ရှောက်မဲ့သူကြောင့်9ယောက်တောင်မရှိဘူးကိုဝမ်းသာစရာတခုကိုတင်လိုက်တယ်တကယ်လဲဝမ်းမသာပဲနဲ့ Congratulations လို့ဝင်ရေးသွားကြတယ်ကိုစိတ်ထိခိုက်စရာတခုခုကြရှုံးမှုတစ်ခုခုကိုယင်ဖွင့်တဲ့အနေနဲ့တင်လိုက်တယ်။တအားကိုဝမ်းသာသွားတဲ့မျက်နှာတွေကိုအုပ်ပြီးပိုက်တင်းလို့ဝင်ပြောသွားကြတယ်။ဒီလိုမျိုးအပေါ်ယံဆန်တဲ့ယဉ်နေမှုတွေ relationship တွေနဲ့ပဲနေနေရတဲ့အခါဒါတွေကိုတကယ်ချင်လာတယ်။တာယာလာတဲ့အခါလက်တွေ့ပြန်ပဘဝမှာအနှစ်သာရပြေဝတဲ့ယဉ်နေမှုမျိုးတွေတည်ဆောက်ဖို့ပြက်ကွက်လာကြတယ်။တငယ်ချင်းတွေစုံရင်လည်းဒီ social media ကိုသုံးရင်းမဲ့စကားပြောကြတယ်။ပြောရင်လည်းဒီအပေါ်ကအကြောင်းတွေပဲရလက်အနေနဲ့လူတွေကအထီးကျန်လာတယ်အဖော်မဲ့လာတယ်ယုံကြည်စိတ်ချရတဲ့သူကိုနဲ့စိတ်ချင်းဆက်နွယ်မှု emotional attachment ရှိတဲ့သူရှားလာတယ်မိစရာပကုံးတစ်ဖက်ယဉ်ပွင့်စရာနားတဆုံတော့မရှိတော့ဘူးဖြစ်လာတယ်လေစိတ်သက်ကြလာခြင်း social media သုံးတဲ့သူကျွန်တော်ထင်တယ်တရားမှာ99ရာခိုင်နှုန်းတော့ဟာကောင်းတာတွေပဲပြကြတယ်ချစ်သူနှစ်ယောက်ရံဖြစ်နေချိန်အစင်မပြေတာတွေကို Facebook ပေါ်တင်တာထက်ကောင်လေးက Romantic ဆန်ဆန်တွေလှုပ်ပြတဲ့အချိန်ကိုတင်တာကပိုများတယ်။အလုတ်ပညာရေးစီးပွားရေးနဲ့ပတ်သက်ရင်လည်းအောင်မြင်တဲ့အချိန်သာလူသိခံကြတာရှုံနှိမ့်နေတဲ့အချိန်ဘသူမှ post တင်ကြတာမဟုတ်ဘူး။မိသားစုတွေစုံစုံလင်လင်ပျော့ပျော့ရွှင်ရွှင်နဲ့ဓာတ်ပုံလေးတွေတင်ကြတော့သူတို့ဘဝတော့အမြဲတမ်းကြည်နူးตายရနေတယ်ထင်တာပေါ့။တကယ်တကယ်သူတို့မှလည်းအစင်မပြေတာတွေအများကြီးရှိနေမှာပဲ။အဲ့ဒီတော့ဒီလို post မျိုးတွေကိုမြင်ပြီးအားကြတာသူတို့တောင်ဒီလိုအောင်မြင်နေပြီငါလဲလိုက်ကြိုးစားမယ်ဆိုတဲ့စိတ်မျိုးတွေဖြစ်လာတာရှိနိုင်တယ်လို့တစ်ဖက်ကလည်းကို့ဘဝနဲ့သူတို့ဘဝကိုရှင်ပြီးစိတ်အားငယ်လာတာစိတ်သက်ကြတာမျိုးတွေလည်းရှိလာနိုင်ပါတယ်ကျွန်တော်အမြင်အရတော့ဒုတိယပုံစံလူမျိုးဖြစ်လာကြတာကပိုများတယ်ဘာလို့ဆိုတော့လူဆိုတာကသူများနဲ့အမြင်နှိုင်းရှင်တတ်တယ်မဟုတ်လားဒါကြောင့်လဲ Don't compare with others ဆိုတဲ့စကားကအကြံပြုချက်ဖြစ်လာတာပေါ့ကိုဟာကိုစံမပွဲကြနေတာကတော်သေးတယ်။ចောင်းတုံးကကို့လောက်တောင်စာမလုတ်ခဲ့တဲ့သူကဘာဖြစ်နေပြီဆိုတာမြင်မှပိုဆိုးသွားတာ။သူများကိုမနာလို့မရှုစိတ်နာတော့မဟုတ်ဘူး။သွားနှိုင်းရှင်ပြီးကို့ကိုကိုအာမရပိုဖြစ်သွားတာပေါ့။ဘသူမှတော့ထုတ်မပြောဘူး။ဝန်ခံမှလည်းမဟုတ်ဘူး။ဒါပေမဲ့ကျွန်တော်ထင်တယ်။တော်တော်များများမှအဲ့ဒီခံစားချက်ရှိပါလိမ့်မယ်။ကိုရီးယားစကားပုံတစ်ခုလည်းရှိတယ်။တယောက်ယောက်မြေဝယ်လိုက်ရင်နောက်တစ်ယောက်ကအစာအိမ်အောင့်တတ်တယ်တဲ့။လူဆိုတာကတော့ကို့မှာကောင်းတာလေးတွေဖြစ်ရင်သူများကိုပြောပြချင်တာပေါ့တဲ့တဲ့ပြောရရင်ကြွားချင်တာပေါ့လူပဲဟာသူများကိုထိခိုက်ပါစေတော့မပြောမရှင်ဖြစ်ကြမနာလိုစိတ်ဖြစ်ကြပါစေတော့ဆိုတဲ့ရည်ရွယ်ချက်နဲ့လည်းမဟုတ်ဘူးပေါ့ငါအဲ့လိုတွေစိတ်တက်မကြရအောင်အကောင့်တဲကလူတွေအကုန်စိတ်ညစ်နေတာတွေကြီးတင်ကြလို့လဲဘလို့သွားပြောမလဲအဓိကကတော့ကို့စိတ်ကသာပြဿနာရှိနေတာပဲဒါကြောင့်အဲ့လိုစိတ်တွေဖြစ်လာပြီးဆိုတိုင်းသူများနဲ့သွားမနှိုင်းရှင်မိဖို့ကိုကိုကိုတတိပေးတဲ့။တယောက်နဲ့တယောက်ဘဝအခြေအနေချင်းမှမတူကြပဲကိုသူ့အိမ်ထောင်ရေးသူ့ relationship သူ့မိသားစုအဆင်ပြေနေတာကိုမြင်တိုင်းကိုလိုက်စူးစမ်းဖို့ကြခတ်တယ်လေ။ကံတရားနဲ့လည်းဆိုင်သေးတာကိုမိသားစုအခြေအနေချင်းကမတူတော့သူ့အသက်30မှာဖြစ်နေတာနဲ့ကိုအသက်30မှာဖြစ်နေတာနဲ့ကမတူနိုင်ဘူးလေ။တာထွက်ခဲ့တဲ့နေရာချင်းမတူတော့ရောက်နေတဲ့နေရာချင်းလည်းမတူဘူးပေါ့အဲ့လိုဘလို့မှမတူနိုင်တာတွေကိုအတင်းလိုက်ညှိခြင်းတဲ့အခါကျစိတ်သက်ကြရတာတွေပိတ်ငယ်ရတာတွေဖြစ်လာရောသူတပားအောင်မြင်ပျော်ရွှင်နေတာကိုဝမ်းသာမပေးရဘူးမဟုတ်ပါဘူးနှစ်ခုပဲသတိရစေချင်တာပါဆိုရှယ်မီဒီယာမှာအကောင့်တွေကြီးတင်ထားတိုင်းသူတို့ဘဝမှာလည်းအရာရာပြည့်စုံနေတာမဟုတ်ဘူးသူလိုကိုလိုစိတ်ညစ်စရာတွေဒုက္ခတွေတော့ရှိတာပဲဆိုတာလေးသိထားပေးဖို့ရဲ့
သူ့ဘဝကိုဘဝဘလို့မှထပ်တူမညီနိုင်ပဲကိုဘဝကပေးလာတဲ့အခြေအနေကိုပဲအကောင်းဆုံးရှောက်လန်းကြရမှာဆိုတာကိုလက်ခံထားပေးဖို့ရပါ။ဆွဲလန်းလာခြင်းဆိုရှယ်မီဒီယာမှာ post တစ်ခုတင်လိုက်ပါဓာတ်ပုံဖြစ်ဖြစ်စာဖြစ်ဖြစ်ပေါ့အဲ့ဒါကိုမြင်ပြီးသဘောကျနှစ်သက်သူတွေက like လုပ်ပါလိမ့်မယ်။ဒါဆိုကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာဟော်မုန်းတစ်မျိုးထွက်လာပါတယ်။အဲ့ဒီဟော်မုန်းကစိတ်ကြည်နပ်မှုကိုပေးပါတယ်။ဒါကြောင့်အပြင်လက်တွေ့ဘဝမှာလူတွေရဲ့အထင်ကြီးခြင်းလေးစားခြင်းလူရသွင်းခြင်းကိုမခံရတဲ့သူတွေဟာ Facebook ပေါ်မှာဆိုတအားစရာလုကြတာသတိထားမိပါလိမ့်မယ်။အဲ့လိုနဲ့ကြည်နပ်မှုကိုရရင်ရရင်ကနေဒါကိုစိတ်လေးဆွဲသလိုမူးယစ်ဆေးဆွဲသလိုဆွဲလာပါတယ်။ဒါကိုမှမရရင်မနေတတ်တော့ဘူးဖြစ်လာတယ်။အဲ့လိုနဲ့နေရာတကာဝင်ပါတယ်။ Post တွေခဏခဏတင်နေ။အကြောင်းအရာပေါင်းစုံကိုထင်မြင်ချက်ဝင်ပေးတယ်။ Notification တက်မလာရင်လူကမနေတတ်တော့ဘူးဖြစ်လာတယ်။ဒီလိုနဲ့ဆိုရှယ်မီဒီယာမှာပဲအချိန်တွေကုန်ပြီးတကယ်အလုံးမှာအာယုံစူးစိုက်မှုတွေလျော့နေလာပါတယ်။ပြောရရင်ဆိုရှယ်မီဒီယာကိုကိုကသုံးတာမဟုတ်တော့ပဲသူကကိုကိုပြန်သုံးနေတဲ့အခြေအနေမျိုးဖြစ်သွားပါတော့တယ်။6. လိမ်ပိုင်းဆိုင်ရာချင်းချောက်အနိုင်ကျင့်စော်ကားမှုများ။ဒီကနေတစ်ဆင့်ခင်ကြမင်ကြတချို့ဆိုချစ်သူဖြစ်ကြ။အဲ့လိုနဲ့အပြင်မှာတွေ့တွေ့တဲ့ရက်မှာပဲလိမ်မှုကိစ္စဖြစ်ပွားအဲ့ဒီနေ့ကစပြီးဒီကောင်လေးကိုရှာလို့မရတော့ကိုဝင်နဲ့များကြံခဲ့ရင်ယောဂတွေရခဲ့ရင်ဗီဒီယိုရိုက်ခံလိုက်ရင်နောက်ဆက်တွဲပြဿနာတွေကကြီးအောင်မယ်ဒါတွေကလည်းစောင်းပါအစမှာပြောခဲ့တဲ့အကြောင်းကျိုးစင်ကျင်နိုင်စွမ်း critical thinking နည်းပညာစာတတ်မှု digital literacy အရာတွေနဲ့အများကြီးပတ်သက်ဆက်ဆက်တယ်ဒီနှစ်ခုအားနေပြီး social media ကိုသုံးလိုက်တဲ့အခါခုနကလိုပြဿနာတွေဖြစ်လာတယ်မင်းကလေးတွေရဲ့တပ်ပုံအောင်မှာညညညံညံပြောသွားတာမျိုးတွေအဲ့ဒီပုံတွေကိုသုံးပြီးအကောင့်တူဖွင့်ဆက်ချက်တာတွေချင်းချောက်စော်ကားတာတွေမက်ဆန်ဂျာကနေတဆင့်ညညံတပ်ပုံပို့တာမျိုးတွေလိန်စိတ်တင်းညွတ်မှုအရာအမျိုးသားချင်းစုံမတ်သူတွေကိုနှိမ်ချစော်ကားတာတွေစသဖြင့်မမြင်ချင်မှအဆုံးကိုတွေ့နေရပါတယ်ခொနဲ့အဆုဖွဲ့အနိုင်ကျင့်ခြင်းစိုင်ဘာဘူးလင်းဆိုတဲ့ဇာတ်ကားနဲ့တိတ်မစိမ့်ချတော့တော်ဘူးထင်ပါတယ်ဆိုရှယ်မီဒီယာဟာအမားမခံပါဘူးလူတွေဟာစိတ်ခံစားချက်ကိုတိတ်ရှည်တန်းတင်ကြတယ်အဲ့ဒီအပြင်တစ်ခုခုဆိုဝင်ပြီးအဆုံးအဖြတ်ပေးလိုက်ဖို့ judgment လုပ်ဖို့လည်းဝယ်မလေးကြဘူးဥပမာကာမလိန်လေရယူမှုလိုမျိုးပြဿနာတစ်ခုဖြစ်တယ်ဆိုပါစို့တကယ်တမ်းဘယ်သူမှန်နေဘယ်သူမှားတယ်ဆိုတာကာယကံရှင်တွေပဲသိကြမယ်ဆိုရှယ်မီဒီယာပေါ်မှာရေးရင်ပြောရင်တော့ဘယ်သူမှဆိုကိုမှန်တဲ့ဘက်ကပဲရေးကြတာပဲကိုလွန်ခဲ့တာတွေရေးရင်တော့နည်းနည်းတော့ဖော့ရေးတာပဲဒါကိုဖတ်ပြီးသူအမှန်လို့ဆုံးဖြတ်လို့မရဘူးဒါပေမဲ့ကျွန်တော်တို့တွေကတော့ဝင်ဆုံးဖြတ်တယ်ခက်စကားနဲ့ပြောရရင်စွန့်ကြီးဝိုင်းလောင်တယ်သဘောမကျလို့ဝေဖန်ရကနေအုပ်စုဖွဲ့အနိုင်ကျင့်တယ်လို့လွန်လွန်ကျူးကျူးတွေဖြစ်လာတယ်ဒါကြောင့် Don't judge a book by its cover စာအုပ်တော့ကိုအဖုံးလေးပဲကြည့်ပြီးမဆုံးဖြတ်ပါနဲ့တကယ်ကိုဒီအဖြစ်အပျက်အစအဆုံးဒီလူအကြောင်းခရီးစိတ်တွင်းကြတိမှပဲဝင်ပါကြဝင်ပြောကြတာကောင်းပါလိမ့်မယ်ကျွန်တော်ဆိုလဲခုနောက်ပိုင်းဆိုရှယ်မီဒီယာမှာလူပြောများတဲ့အကြောင်းအရာတော်တော်များများကိုဝင်မပါတော့သလိုထင်မြင်ချက်ပေးခိုင်းတဲ့အခါမှာလည်းငြင်းလေရှိပါတယ်ကိုမတကယ်မသိပဲကိုတစ်ချိန်အဲ့လိုအထင်လွဲခံ judge လုပ်ခံရတဲ့သူဟာကိုမဖြစ်လာဘူးလို့လည်းဘယ်သူမှမပြောနိုင်ဘူးလေဆိုရှယ်မီဒီယာမှာရစရာမရှိအောင်စဲခံရတယ်ဆိုတာရုပ်တရက်ဆိုဘာမှမဟုတ်ဘူးထင်ရပေမဲ့တကယ်ကြုံဘူးမှသိလိမ့်မယ်တယောက်ကိုမှ comment တစ်ခုပဲဝင်ရေးသွားကြတာပဲဒါပေမဲ့အဲ့ဒီ comment တွေပေါင်းပြီးခံရတဲ့သူကြအတော်လေးကိုစိတ်ဓာတ်မကျော်မှရနိုင်တာမျိုးသူတို့တကယ်မမှားပဲစဲခံရသူတွေမှားတာနဲ့မထိုက်တန်လောက်အောင်စဲခံရသူတွေအများကြီးရှိခဲ့ဘူးတယ်ရှိလဲရှိနေစေနောင်လဲရှိနေအောင်ပါပဲ social media ဟာကျွန်တော်တို့ရဲ့နေ့စဉ်လူနေမှုဘဝမှာထဲထဲဝင်ဝင်ပတ်သက်နေပါတယ်လုံးဝရှောင်လိုက်ဖို့တော့လက်တလုံးမှမဖြစ်နိုင်သေးပါဘူး။ဒါပေမဲ့သူ့ရဲ့စိုးကျိုးတွေကိုယ့်ကိုပြဿနာပေးနိုင်တာတွေကိုသိထားပြီးမှသုံးရင်တော့အိုကောင်းပါလိမ့်မယ်။အနည်းဆုံးတော့ကိုယ်စိတ်ချမ်းသာရတာပေါ့။အဲ့ဒါကနံပါတ်3 social media ရဲ့စိုးကျိုးခုနှစ်ချက်ဖြစ်ပါတယ်။နံပါတ်4ခိုင်မာတဲ့ဆက်ဆံရေးကိုတည်ဆောက်ပါ။ဒီအကြောင်းအသေးစိတ်ကိုတော့ရှေ့ကအခန်းတွေမှာရေးခဲ့ပြီးသားဖြစ်ပါတယ်။နံပါတ်5ရှောင်ရဲတက်တဲ့စိတ်ဒါစားလိုက်ရရင်ပျော်သွားတယ်ဒါပေမဲ့ခဏပဲနောက်တစ်ခုစားကျင်လာပြန်ရော
ဒါလေးဝယ်လိုက်ရရင်ဝတ်လိုက်ရရင်ပျော်သွားတယ်ခဏလေးနေရောနောက်တစ်ခုလိုချင်ဝတ်ချင်လာပြန်တယ်ဆိုတော့ပျော်ရွှင်မှုဆိုတာအလိုဆန္ဒပြည့်မှုအပေါ်မှာရှိတာမဟုတ်ဘူးအလိုဆန္ဒနည်းခြင်းအပေါ်မှာရှိတာဖြစ်ပါတယ်ဒီနေ့ခက်ကဆွဲဆောင်နေတာတွေတိတ်များလို့လိုအင်ဆန္ဒတွေထိမ့်ချုပ်ရတာခံမှန်းသိပါတယ်ဒါပေမဲ့အဲ့ဒီရောင်ရဲတက်တဲ့စိတ်ဆိုတာကတော့ပျော်ရွှင်ဖို့အတွက်သိအရေးကြီးတဲ့ဘဝနေထိုင်နည်းတစ်ခုပါနံပါတ်6တကူကောင်းမဆန်ခြင်းတခါတုန်းကလူတစ်ယောက်ဟာယရနာတစ်တာတော့ပျောက်သွားလို့ဆိုပြီးသူ့အိမ်ရှေ့ကလမ်းမီးတိုင်အောက်မှာရှာဖွေနေတယ်ရှာလို့မတွေ့တဲ့အစုံဘေးကလူတွေကိုအကူအညီတောင်းတယ်ရှာလို့တွေ့ခဲ့ရင်ခွဲဝေပေးမယ်ပေါ့အဲ့ဒီလိုအားလုံးဝိုင်းရှာကြတာလည်းမတွေ့ရောလူတစ်ယောက်ကပိုင်ရှင်ကိုဘယ်နားမှာတော့ပျောက်သွားတာလဲလို့လာမေးပါတယ်အဲ့ဒီမှာပိုင်ရှင်ကပြန်ဖြေတယ်ကြောက်တာကတော့ကျွန်တော်အိမ်ထဲမှာပါဒါပေမဲ့အိမ်ထဲမှာကမီးမရှိတဲ့အတွက်ကျွန်တော်ဒီမှာလာရှာနေတာပါတဲ့ကျွန်တော်တို့တွေကလည်းအဲ့ဒီတော့ပိုင်ရှင်လိုပါပဲပျော်ရွှင်မှုဆိုတာကိုရုပ်ရှင်တွေကြည့်ရင်ရှာတယ်အရက်တောက်ရင်ရှာတယ်ကားတွေဖုန်းတွေအဆင့်မြင့်အသုံးဆောင်တွေကြားထဲမှာရှာတယ်ငွေကြေးတွေဂုံကြက်တွေနားမများရှိမလားရှာတယ်ဘလို့ရှာရှာမတွေ့နိုင်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တွေဟာနေရမှားပြီးရှာနေကြလို့ပါပဲ။လမ်းမီးတိုင်ကသူ့ရဲ့အလင်းနဲ့ဒီနေရာမှာတွေ့နိုင်တယ်လို့တော့ပန်ရှင်ကိုထင်ယောင်ထင်မှားဖြစ်စေခဲ့တယ်လို့ပဲ။ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာရှိနေကြတဲ့အရာတွေကလည်းသူတို့စီမှာတော့ပျော်ရွှင်မှုအစစ်ဆိုတာကိုရှာတွေ့နိုင်တယ်လို့သွေးဆောင်နေကြတယ်။ကျွန်တော်တို့ကလည်းအဲ့ဒီသွေးဆောင်မှုတွေနောက်ကိုကောက်ကောက်ပါအောင်လိုက်နေခဲ့ကြတယ်။ဒါကြောင့်လည်းကျွန်တော်တို့တွေဟာကိုပျော်တယ်လို့ထင်နေတဲ့အရာတွေကြားထဲမှာနေနေရင်းနဲ့ကိုပဲပျော်ရွှင်မှုတွေပျောက်ဆုံးနေကြရတာပဲဖြစ်ပါတယ်အမှန်တကယ်တော့စစ်မှန်တဲ့ပျော်ရွှင်မှုဆိုတာသူ့တဘာကိုကူညီလိုက်ရတဲ့အချိန်မှာခံစားလိုက်ရတဲ့ရင်ထဲကခံစားမှုပါပဲပရဟိတဆိုတာအသက်ဆွန့်ရဲမှတဘဝလုံးယဉ်နီးမြုပ်နှံပြီးလုံနိုင်တော့မှဖြစ်တာမဟုတ်ပါဘူးအစာငတ်နေတဲ့ကလေးတယောက်ကိုမုန်းတဖက်ကျွေးလိုက်တာလဲပရဟိတပဲဖြစ်သလိုလမ်းမသိလို့လာမေးတဲ့သူကိုစိတ်ရှိလက်ရှိဖြေပေးလိုက်တာကလည်းပရဟိတပါပဲအဲ့လိုစိတ်နဲ့ရှင်သန်မှဒီနေ့ခက်မှာပျော်ရွှင်ရပါလိမ့်မယ်။နံပါတ်9အကောင်းမြင်စိတ်နဲ့ဖြတ်သန်းပါ။ဘဝဆိုတာမျှော်လင့်မထားတဲ့အဖြစ်ပျက်တွေနဲ့ပြည့်နှက်နေပါတယ်။စဉ်းစားကြည့်ပါ။ဘသူက COVID-19 ဖြစ်လာမယ်ထင်ခဲ့လို့လဲ။နေ့စဉ်ဘဝမှာလည်းမထင်မှတ်တာတွေအများဖြစ်နေကြပဲ။ဒါတွေကိုအပြစ်တင်ညှဉ်းညူနေုံနဲ့တော့မပြီးပဲအကောင်းမြင်စိတ်ကလေးထားပြီးကြော်ဖြတ်နိုင်အောင်ကြိုးစားရပါလိမ့်မယ်။မလုတ်ခဲ့ရင်ကောင်းသားမဖြစ်ခဲ့ရင်ကောင်းသားငါဒီလိုလုတ်ခဲ့တင်တာစသဖြင့်အတိတ်ကိုတန်းတနေတာတွေကိုရက်လိုက်ပါအဲ့ဒီလိုဘာအတိတ်ဘဲမှမရှိတဲ့ညီးတွားမှုတွေလုံမိတော့မယ်ဆိုရင်သတိကလေးထားပြီးထိန်းလိုက်ပါပြီးရင်အကောင်းဆုံးဘလို့ရှေ့ဆက်မလဲဆိုပြီးစဉ်းစားတတ်တဲ့အလေးအချင်ကိုမွေးပါစိတ်ညစ်စရာတွေအတော်လျော့ပါသွားပါလိမ့်မယ်နံပါတ်၈ကိုကိုကိုအချိန်ပေးပါတစ်ချိန်လုံးအလုပ်တွေလုပ်ကျမ်းမာရေးထိမလို့ဖြစ်မှအသေးအတန်ကုသနေရမယ့်အစားစောစောကလေးကကိုကိုကိုအချိန်ပေးတာပိုကောင်းပါတယ်အဲ့လိုဆေးရုံတက်ရတဲ့အခါအရင်ကငါမရှိရင်မဖြစ်ဘူးဆိုတဲ့ကိစ္စတွေကဖြစ်သွားတာပဲမဟုတ်လားဒါကြောင့်ငါမရှိရင်မဖြစ်ဘူးဆိုတာမဟုတ်ပါဘူးဖြစ်ပါတယ်ကိုစိတ်ကမပြတ်သားတာပါဒီတော့ကို့အတွက်အချိန်တစ်ခုမဖြစ်မနေပေးပါအားကစားလုပ်ချိန်ကျမ်းမာရေးစစ်ဆေးချိန်တရားထိုင်ချိန်ကိုဝါဒနာပါတာလေးတွေလုတ်ဖို့အချိန်စသဖြင့်ပေးပါကားတစ်စီးလို့ပေါ့တစ်ချိန်လုံးမောင်းမဲနေလို့မရပါဘူးစီဖြည့်ရတယ်အနာပေးရတယ်စီရည်လေးဝိုင်းစစ်ရပါတယ်ဒါမှကြာရှည်ခံတာပါကိုကိုကိုလည်းအဲ့ဒီလိုကားတစ်စင်းလို့သဘောထားပြီးအချိန်ပေးပါ